ထိုင်းဆိုရဟာထီလက်မှတ်တွေကိုအွန်လိုင်းကနေဝယ်နိုင်မဲ့ digital tea အဖြစ်လာမဲ့ဖေဖော်ဝါရီလမှာပြောင်းလဲရောင်းချဖို့စီစဉ်လိုက်ပါတယ်။တစောင်းကို80%သတ်မှတ်ထားတဲ့ထီလက်မှတ်ကိုဈေးပိုယူပြီးရောင်းနေတဲ့အပေါ်တိုက်ဖြတ်နိုင်အောင်2022ခုနှစ်ခရဲကonline application ကနေမိတ်ဆက်ရောင်းချပေးခဲ့တယ်လို့ထိုင်းအစိုးရထီယုံ GLO ကဖော်ပြပါဗျ။ထိုင်းနိုင်ငံရဲ့ထီကမြန်မာပြည်ရင်းကရောထိုင်းမှာနေထိုင်ကြတဲ့မြန်မာပြည်သားတွေပါအထူးမြတဲ့ထီလည်းဖြစ်ပါတယ်။အာတမီးကအခုဆိုရင်ထိုင်းထီရောင်းတာ၄နှစ်နေပါလောက်ရှိပြီပေါ့နော်။အရင်တော့အဲ့လိုမုံပိုးရရုံပဲဆိုပြီးတော့ဒီလိုမျိုးပုံလေးနဲ့ရောင်းရမ်းနေအခုတော့တော်တော်ကြည်ကြည်ပြင်းပြင်းရောင်းဖြစ်နေတာပေါ့နော်ဟုတ်ဝဲလူအားကဘယ်လောက်ရှိတော့ဆိုအခုခေတ်မှာလူတွေကကြက်တဲနေကြတာဆိုတော့တနည်းများဟိုထီပေါက်မလားဆိုရဲအိမ်မက်ပေါ့ကိုကိုတိုင်းလည်းအဲ့လိုထိုးဖြစ်တယ်လို့အဲ့လိုအာဒီမြန်မာထီမှထိုင်းထီမှဘာထီမှမဟုတ်ဘူးလို့ထီပေါက်များစွာထိုးတဲ့ customer အများကြီးမြန်မာမှာရှိရပေါ့နော်အာမြန်မာပြည်သက်ကကြတော့တနည်းမှာသူတို့ကံကြမှာထီပေါက်မယ်ဆိုတဲ့အတွေးမျိုးလေးရှိရကြတော့လေဟုတ်အာလားနဲ့လားနဲ့ချီပြီးလူသမီးစီမှာကိုပဲလူပေါင်းတောင်းနဲ့ချီပြီးထိုးကြတာမျိုးရှိရပေါ့နော်ဟုတ်ကဲ့digital tea အဖြစ်ပြောင်းလိုက်လိုက်တဲ့အခါတပိုင်းတနိုင် tea လက်မှတ်ရောင်းနေသူတွေအခက်အခဲမရှိရအောင်အစိုးရ tea ရုံးက iPad နဲ့ mobile phone တွေသုံးနိုင်အောင်ပံ့ပိုးပေးသွားဖို့စီစဉ်ထားတယ်လို့တာဝန်ခံတွေကပြောပါတယ်။ tea ထိုးသူတွေကလည်းလမ်းဘေးတပိုင်းတနိုင်ရောင်းသူတွေစီမှာ mobile phone တွေ iPad တွေကနေအရင် tea စာရွက်ရွေးသလိုပဲစိုက်တဲ့နံပါတ်ရွေးပြီးဝယ်သွားနိုင်မှာဖြစ်တယ်လို့လည်းတာဝန်ရှိသူတွေကဆိုပါတယ်။အခုလို digital tea အဖြစ်ပြောင်းလဲလိုက်တာကမြန်မာပြည်တဲကိုထိုင်း tea ရောင်းနေသူတွေအတွက်ရောမြန်မာပြည်တွင်းကထိုင်း tea ထိုးနေသူတွေအတွက်ပါထူးခြားတဲ့အခက်အခဲတော့ရှိလာနိုင်မှာမဟုတ်ဘူးလို့ငူကပြောပါတယ်။အဲသူ့မှာကတော့နှစ်ပိုင်းရှိမှာပေါ့နော်အဒီဟိုတချို့ကကြတော့အဲရှေးရိုးဆွဲရှိတဲ့ customer မျိုးတွေကြတော့လေဒီ tea လက်မှတ်လေးကိုကာယူဖျားစုံဟိုတင်ထားမှအဲသူက tea ပေါက်မယ်ဆိုတော့အယူရှိတဲ့ customer မျိုးတွေအတွက်တော့အဝယ်လူအားကြသွားနိုင်နေဆိုပေမဲ့လေအခုခေတ်ကတော့ဒီလူငယ်ပိုင်းဆိုင်ရာမှာ digital platform ကလည်းတိစာမြင့်တက်လာပြီးယုံကြည်စိတ်ချရတယ်ဆိုလို့ရှိရင်ကြတော့ customer နှစ်ပိုင်းဖြစ်သွားမှာပေါ့နော်ဝယ်လူအားကတော့ကြသွားမှာမဟုတ်ဘူးပါဆိုလူတိုင်းကထီဆိုလို့ရှိရင်တနေ့ပေါက်ရမယ်လက်မှတ်နဲ့ကြိုက်တဲ့သူကလည်းလက်မှတ်ထိုးမယ်ပေါ့နော် digital နဲ့ကြိုက်တဲ့သူကလည်း digital ကိုပြောင်းပြီးတော့ထိုးချမှာပဲပေါ့နော် digital ကြတော့ရောင်းတဲ့သူရောဝယ်တဲ့သူရောပို့ပြီးတော့မြန်းတယ်ပေါ့ပြီးတော့ဈေးကြတော့လည်းသူက rate ကညှိလို့ရမယ်ပေါ့လက်မှတ်ကြတော့ပို့ခါရရှိမယ်ဒီဘက်ကတွက်ခါရသူရှိမယ်ပြန်ပို့ရရရှိမယ်ဟိုဘက်ပို့ရဈေးမှာပျောက်သွားတဲ့ risk တွေအဲတွက်တဲ့သူတလိုင်းပေါ့နော်ဒါမှမဟုတ်ရှင်လည်းလက်မှတ်ကလေးကိုမှကင်ကြည့်ချင်ပါတယ်အဲကို့ရုံမှုအဲ digital ကတခခု error ဖြစ်သွားမလားဆိုပြီးတော့တွက်တဲ့ customer မျိုးလည်းရှိနိုင်တယ်ပေါ့နော်အဲကြတော့နှစ်ခုလုံးကတော့ balance ဖြစ်ပဲသွားမယ်လို့တမီးတော့ထင်ပါတယ်ရှင်ဟုတ်အစိုးရထီရုံကတော့လမ်းပေါ်မှာတပိုင်းတနိုင်ရောင်းသူတွေကနေဈေးကိုအမျိုးမျိုးတောင်းယူတာမျိုးမဖြစ်ရအောင်လှုံ့ဆော်တာဖြစ်ပြီးလာမယ့် February လမှာ digital tea လက်မှတ်23သန်းရောင်းနိုင်မှုပြင်ဆင်ထားရင်နှစ်ကုန်ပိုင်းမှာတစ်လကိုစောင့်ရည်25သန်းကနေသန်း50အထိတိုးမြင့်ရောင်းနိုင်မယ်လို့လည်းဆိုပါတယ်ထိုင်းအစိုးရထီရုံးဟာတရားမဝင်ထီကစားတာတွေကိုတိုက်ဖြတ်နိုင်အောင်သုံးလုံးထီကိုလည်းဒီနှစ်လည်းမှာမိတ်ဆက်ရောင်းချပေးဖို့ပြင်ဆင်ထားတယ်လို့ဖော်ပြထားပါတယ်ရှင်ကျွန်မညညလွင်ပါ